မင်္ဂလာပါ MSLE TV ကနေပြန်လည်ကြိုဆိုလိုက်ပါတယ်ပရိသတ်ကြီးကိုဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာကတော့တည်ငြိမ်တဲ့မိန်းမတစ်ယောက်ဖြစ်ချင်ခဲ့တဲ့ဆိုတော့ဘီလီလာမင်းအေးရဲ့အကြောင်းအရာနဲ့စိတ်တက်အတက်အကြတွေနဲ့စာမေးပွဲဖြေဆိုခဲ့ရတာပါဆိုတော့ရွံ့ရွံ့ရဲ့အကြောင်းအရာလေးပဲဖြစ်ပါရဲ့ရှင်ဒီအကြောင်းအရာလေးတွေကိုမတင်ဆက်ခင်မှာတူတို့နေ့စဉ်တင်ဆက်ပေးနေတယ်။ဆေးလီရီနဲ့ပတ်သက်တဲ့သတင်းတွေကိုအမြဲမပြတ်သိရအောင် Subscribe Button နဲ့ Notification ခေါင်းလောင်းလေးကိုနှိပ်ထားပေးပါအောင်ရှင်။အခုပြောပြမှာကတော့တည်ငြိမ်တဲ့မိန်းမတစ်ယောက်ဖြစ်ချင်ခဲ့တယ်ဆိုတော့ဘီလီလာမင်းအေးရဲ့အကြောင်းအရာလေးပဲဖြစ်ပါတယ်။ဘီလီလာမင်းအေးဟာမြန်မာ Idol Season 2ပြိုင်ပွဲမှာဒုတိယဆုရရှိခဲ့သူဖြစ်ပါတယ်။သူမဟာပြိုင်ပွဲကြီးပြီးသွားတဲ့နောက်မှာလေဂီတအလုပ်တွေကိုဒီဇိုင်းမမတ်လှုပ်ဆောင်နေတာတွေ့ရပါတယ်။အဆိုရောဘီလီလာမင်းအေးကအခုဆိုရင်အသက်25နှစ်ပြည့်ပြီဖြစ်ပါတယ်။မက်ရှလာ22ရက်နေ့မှာကြာရောက်တဲ့သူမရဲ့မွေးနေ့လေးမှာအလူအတန်းတွေပြုလုပ်ခဲ့တယ်လို့လည်းအင်တာဗျူးမှာဖြေဆိုခဲ့ပါတယ်။ဖူးရဲ့မွေးနေ့မှာမိဘမဲ့ဂေဟာမှလည်းအလူလုပ်တယ်၊ဘိုးဘွားရိတ်သားမှလည်းအလူလေးတွေလုပ်ဖြစ်တယ်။အခုချိန်မှာလူစုလူဝေးတွေမလုပ်ဖို့ပြောထားပေမဲ့ဒီအလူအတွက်တစ်လလောက်ကြိုးပြောထားရတာဖြစ်လို့အခုလိုလုပ်ဖြစ်သွားတာပါ။နေကပရိသတ်တွေလည်းလာဖို့စီစဉ်ထားပေမယ့်အခုတော့ဖူးရဲ့အလူမှာသူတို့မပါဝင်နိုင်ခဲ့ဘူးရန်ကုန်ကပရိသတ်လေးတွေနဲ့အလူကိုအတူတူလုပ်ခဲ့ကြပါဗျ။လူစုလူဝေးတွေမဖြစ်ဖို့လဲတနေရာကို9ယောက်10ယောက်လောက်ဆင်းလူခဲ့တာပါလို့သူကဆိုပါဗျ။ဘီလီလာမင်းအေးကတော့အနုပညာအလုပ်ကိုပဲအာယုံစူးစိုက်တတ်သူဖြစ်တာကြောင့်အခြေရေးအကြောင်းအရာတွေကိုဦးစားမပေးသေးဘူးလို့လည်းသူမကအင်တာဗျူးမှာဖြေဆိုခဲ့ပါသေးတယ်။အသက်တစ်နှစ်ကြီးလာလေတည်ငြိမ်တဲ့မိန်းမတစ်ယောက်ဖြစ်ချင်ခဲ့တယ်။အခုအသက်25နှစ်ဆိုလဲလူကြီးဖြစ်လာပြီပေါ့။ကိုကိုတော်တော်များများကကြည်လိုက်ရင်အသက်ကြီးတယ်လို့လည်းထင်ကြတယ်။ဘာမှတော့မဖြစ်ပါဘူး။ဒါပေမဲ့နှစ်တိုင်းကျင်းပမဲ့မွေးနေ့အလှူလေးကိုတော့ပရိသတ်တွေစုံစုံလင်လင်နဲ့လှုပ်ချင်တဲ့ဆန္ဒတော့ရှိတယ်။နောက်နှစ်တော့လှုပ်ဖြစ်မယ်လို့ထင်ပါတယ်ဆိုပြီးမက်ရှလာ22ရက်နေ့မှာကြာရောက်တဲ့သူမရဲ့မွေးနေ့အလှူလေးမှာဖြည့်ဆို့ခဲ့တာပါ။အခုဆက်လက်ပြီးတင်ဆက်ပေးမှာကတော့စိတ်တက်အတက်အကြတွေနဲ့စာမေးပွဲဖြည့်ခဲ့ရတာပါဆိုတော့ရွံ့ရွံ့ရဲ့အကြောင်းအလေးပဲဖြစ်ပါတယ်။ယွန်းယွန်းဟာငယ်စဉ်ကတည်းကအနုပညာနဲ့ပတ်သက်ပြီးဝါသနာကြီးခဲ့သူတစ်ယောက်ဖြစ်သလိုပညာရေးပိုင်းမှာလည်းထူးချွန်သူတစ်ဦးဖြစ်ပါတယ်။တက္ကသိုလ်ဝန်ထမ်းစာမေးပွဲမှာလည်းဂုဏ်နုနှစ်ဘာသာနဲ့ထူးချွန်အောင်မြင်ခဲ့ပါတယ်။တရုတ်ဆောင်ယွန်းယွန်းကတော့အခုလက်ရှိဖြစ်ပွားနေတဲ့ကုသမြန်ယောဂအတွက်စိုးရိမ်နေရတဲ့အချိန်တွေမှာစာမေးပွဲဖြေဆိုရတဲ့အတွေ့အကြုံတွေကိုပြောပြလာပါတယ်။ဆိတ်လူရှားမှုတွေကြားကဖြေခဲ့ရတဲ့စာမေးပွဲဖြစ်တယ်လို့လည်းသူကဆိုပါတယ်။ကျောင်းသူတစ်ယောက်အတွက်တော့စာမေးပွဲဖြေရမယ့်အချိန်ရောက်လာလို့ဖြေတယ်လို့ပဲတွေးပါတယ်။ဒါပေမဲ့ကိုတခါမှမကြုံဖူးတာတွေတွေ့ရတယ်။ဖြေတဲ့အချိန်မှလည်းပြန်ညှိနိုင်တာတွေရောမဖြေဘဲပြန်ချမယ်ဆိုတာတွေရောပြောကြတော့စိတ်ထဲအတက်အကျတော့ရှိတာပေါ့နော်။တကယ်ကိုစိတ်အတက်အကျနဲ့ဖြေခဲ့ရတဲ့စာမေးပွဲပါ။အခုကျတော့စာမေးပွဲမဖြေချင်တဲ့ကျောင်းသားတွေအတွက်မဖြေရဘူး။ဖြေချင်တဲ့ကျောင်းသားတွေအတွက်လည်းဖြေရမယ်ဆိုတော့ကောင်းတာပေါ့။ဆရာတွေကလည်းကျေးဇူးတင်ပါတယ်လို့အင်တာဗျူးမှာဖြေဆိုခဲ့တာပါ။ဒီကုသမြန်ကက်ယောဂကြောင့်တက္ကသိုလ်တွေစာမေးပွဲတွေဖြေနေတဲ့အချိန်မှာကျောင်းသားတချို့ကဆန္ဒပြခဲ့တာတွေရှိတယ်လို့လည်းသိရပါဗျ။စာမေးပွဲဖြေနေရင်လည်းစာအုပ်ကပိတ်ရမှာလားဖွင့်ရမှာလားဖြေတာပဲရက်လိုက်ရတော့မှာလားပေါ့။ဘာကြောင့်လဲဆိုတော့တကယ်တမ်းမဖြေရတော့ဘူးဆိုရင်ကြက်ထားတဲ့စာတွေကိုနှမျောတယ်လေ။ဆယ်တန်းလိုမျိုးတစ်နှစ်လုံးစာကြက်ရတာမျိုးလည်းမဟုတ်ဘူး။တက္ကသိုလ်စာမေးပွဲဆိုတော့အခုဖြေအခုကြက်ပေါ့။မဖြေရတော့ဘူးဆိုရင်မေ့သွားမှာလေ။ဒီနှစ်ကတော့စာကြက်ရတာတော်တော်လေးအေးအေးဆေးဆေးမရှိဘူးဆိုပြီးမက်စ်လ19ရက်နေ့ကအင်တာဗျူးတစ်ခုမှဖြေဆိုခဲ့တာပါ။နောက်ထပ်လေအနုပညာရှင်တွေနဲ့ပတ်သက်တဲ့သတင်းတွေကိုသူတို့ရဲ့ MSLE TV ကနေအမြဲမပြတ်တင်ဆက်ပေးသွားမှာဖြစ်လို့ Subscribe Button နဲ့ Notification ခေါင်းလောင်းလေးကိုနှိပ်ထားဖို့မမေ့ပါနဲ့နော်အခုလိုအချိန်ပေးပြီးကြည့်ရှုပေးတဲ့ပရိသတ်ကြီးကိုအထူးပဲကျေးဇူးတင်ရှိပါရရှင်